တိုင်းဆောင်လေးများဖက်ကြမဲ့ channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရရှင်ချစ်တဲ့ပရိသတ်များအားလုံးပဲတာယာလှပတဲ့နေ့လေးဖြစ်ပါစေရှင်အခုဆိုရင်ကျမတို့ရဲ့ channel ကနေစာရေးသူမူကျော်သူရေးသားထားတဲ့ဓာတ်သုံးခွက်ဆိုတဲ့တိုင်းဝတ္ထုစာအုပ်ထဲကမှအပိုင်းလေးကိုထောက်လွှင့်တင်ဆက်ပေးဖို့အချိန်ရောက်ရှိလို့လာတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ရဲ့ဇလံအကြောင်းအရာလေးကိုမတင်ဆက်ခင်မှာတော့ထုံးစံအတိုင်းပါပဲကျမတို့ရဲ့ channel ကို subscribe လုပ်ထားပြီးရုံနော်ပြီးရင်လည်းနောက်ထပ်တခြားသောစိတ်ဝင်စားဖွယ်ရာဇလံလေးတွေကိုသိရှိစေဖို့အတွက်ဘေးနားခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်မူးချိုရဲတိုက်မူးချိုရဲတိုက်ရာဆိုရင်မြေလက်ပိုင်းမှာကြော်ကြတဲ့တိုင်းအဖွဲ့အစည်းတစ်ခုလည်းဖြစ်တယ်။မူးချိုရဲတိုက်ပိုင်ရှင်ကြွားစုရာဆိုရင်ချမ်းသာကြွယ်ဝတဲ့မိဘမျိုးရိုးမှဆင်းသက်လာသူလည်းဖြစ်တယ်။အဖြူရောင်တိုင်းလောကကိုကိုစားပြုသူဖြစ်လို့လူအများရဲ့ကြည်ညိုလေးစားမှုကိုလည်းခံရတယ်။လွန်ခဲ့တဲ့နှစ်နှစ်ကမြေလက်ပိုင်းမှာအာမခံဌာနတွေကိုဓာသမကျင်းလီလူရဲတိုက်ခိုက်ခဲ့စဉ်ကကျွားဟူရရာဆိုရင်တပဲတွေနဲ့အတူကျင်းလီကိုလိုက်လံရှာဖွေခဲ့သေးတယ်။ဒါပေမဲ့လည်းကျင်းလီကိုတော့ကြားခံတတ်ပိုင်ရှင်လုံဤချီကရှာဖွေတွေ့ရှိသွားလေတယ်။လုံဤချီနဲ့ကျင်းလီတို့ဟာဆိုရင်ရင်ဆိုင်တိုက်ခိုက်ခဲ့ကြတယ်။နောက်ဆုံးမှာတော့ကျင်းလီရှုံးနေသွားခဲ့ရတယ်။ကျင်းလီရှုံးသွားပြီးတဲ့နောက်ပိုင်းမှာတော့မြေလက်ပိုင်းမှာဆိုရင်လူဆိုးတမျှဆိုတဲ့အတန်တောင်မကြားရတော့ဘူး။အာမခံဌာနရိယာဆိုရင်လည်းလွတ်လွတ်လပ်လပ်လှုပ်ရှားသွားလာနေကြပြီလေဖြစ်တယ်။တိုင်းလောကသားရိယာဆိုရင်တစ်ချိန်ကကျင်းလီရဲ့အမိကိုတဖွာဖွာပြောခဲ့ကြတော့လည်းပဲအခုတော့တတိမိနေကြပြီလေဖြစ်တယ်။ကျင်းလီကိုမေ့လျော့သွားတော့လည်းပဲကြားခံတဲ့ပိုင်ရှင်လုံဤချီရဲ့အကြောင်းကိုတော့အခုတိုင်ပြောနေကြစေ။လုံဤချီဟာဆိုရင်ကျင်းလီကိုအနိုင်ရပြီးရဲ့နောက်ပိုင်းမှာကြားခံတဲ့ကိုပြင်ဆင်ဖွဲ့စည်းစေခဲ့တယ်။တိုင်းလောကကိုချေဆန့်ပြီးထင်ရှားတဲ့တိုင်းသမားတွေနဲ့မဟာမိတ်ဖွဲ့တယ်။အကြောင်းအမျိုးမျိုးကြောင့်အစင်မပြေဖြစ်လို့စိန်ခေါ်လာသူတွေကိုတော့ပြပြတတခြေမုံတုတ်တင်ဖြစ်တယ်။ကြားခံတဲ့အားဆိုရင်တိုင်းလောကမှာအင်အားအတောင်တင်းဆုံးတိုင်းအဖွဲ့အစည်းတစ်ခုအဖြစ်တော့ရောင်းမမ်းမသိရောက်ရှိလာခဲ့တော့တယ်။ဒါကြောင့်လေမူးချိုးရဲတိုက်ပန်ရှင်ကြွားဟူရဲအားဆိုရင်သူ့ထံကိုလုံဤချီရောက်လာမဲ့တဲ့တင်ကြားတာနဲ့ကြီးကျယ်ခမ်းနားစွာကျူဆူဧကံမှုအတွက်ပြင်ဆင်လေတော့တယ်။မူးချိုးရဲတိုက်ပပက်လေမှာဆိုရင်မူးချိုးရဲတိုက်ရဲ့အမှတ်သားအလံတွေနဲ့ကြားရုပ်ပုံပါကြားခံတဲ့အလံတွေလွှင့်ထူထားတယ်။မူးချိုးရဲတိုက်ရဲ့ကြီးကျယ်ခမ်းနားမှုကတော့မြင်ရသူတိုင်းကစက်သိမ်းထားမိကြကြလိုက်ဖြစ်တယ်။ဒီကနေ့မနက်နေအောင်ပေါ်ထွက်လာပြီးမကြမီအချိန်မှာတော့အဝေးစီမှာမြင်းခွာတံတွေပေါ်ထွက်လာတာကိုကြားလိုက်ရတယ်။သူတို့လာကြပြီပဲ။တခင်ကြီးကြားခံတဲ့ကလူတွေလာနေပါပြီ။ကျွားဦးရဲ့လူယုံတော်ဖြစ်သူဆွေကျူးကပြောလိုက်ချင်းလိုက်ဖြစ်တယ်။ဆွေကျူးသူတို့လာကြုတ်တွေ့တယ်ခင်ဗျားပဲသူတို့ကိုကြိုဆိုပြီးတော့ခေါ်လာပါရဲတိုက်ရှေ့ရောက်မှကြုတ်ထွက်ကြမယ်။ကောင်းပါပြီတခင်ကြီးခဏနေအောင်အမိတ်ရှိပါတခင်ကြီးကျုတ်ကသူ့ကိုထွက်ကြဖို့သင်ပါမလားတခင်ကြီးတဘောကလုံဤချီဟာတိုင်းလောကသားတွေကိုလိုက်ပြီးတော့စီးယုံနေတယ်။သူကကျုပ်စီကိုအကောင်းလာလာတော့မဖြစ်နိုင်ဘူးကျုပ်ကိုသူမဟာမိတ်မဖွဲ့ပဲမနေနိုင်အောင်စီးယုံမှုလာတာပဲ။ဟုတ်ပါတယ်တခြားထင်ရှားတဲ့တိုင်းသမားတွေကိုလည်းလုံဤချီကစီယုံတိမ့်သွင်းနေတာပါပဲအခုဆိုရင်သူဟာတိုင်းလောကမှာအကျော်ကြားဆုံးလူတစ်ယောက်လို့ပြောနိုင်ပါပြီသူနဲ့အဆင်ပြေတော့အကောင်းဆုံးလို့ထင်ပါတယ်တခင်ကြီးခင်ဗျားရဲ့ယူဆချက်ကိုကြုံမှတ်ထားပါမယ်သွားနိုင်ပါပြီလုံဤချီဦးဆောင်တဲ့ကြားခံတက်မှလူတွေရာဆိုရင်မူးချိုးရဲတိုက်ကိုရောက်ရှိလာကြပြီလေဖြစ်တယ်။သူတို့ကတော့ဆွေကျူးကတောင်ချီမှစောင့်ပြီးတော့ကြိုဆိုခဲ့တယ်။ရဲတိုက်ရှိကိုရောက်တော့ကြွားဦးရဲ့ကိုယ်တိုင်ထွက်ပြီးတော့ကြိုဆိုခဲ့လေတယ်။အခုဆိုရင်လုံဤချီတို့လူစုဟာဆိုရင်ကြီးကျယ်ခမ်းနားစွာပြင်ဆင်ထားတဲ့မူးချိုးရဲတိုက်ရဲ့ဧကမ်းမဆောင်အတွင်ကိုရောက်ရှိနေကြပြီလေဖြစ်တယ်။တိုင်းလောကမှာထင်ရှားလာတဲ့ကြားခံတဲ့ပိုင်ရှင်ရောက်လာတာကျုပ်အတွက်ဆုလက်ကြီးတပားပါပဲဗျာ။မူးချိုးရဲတိုက်အကြောင်းကြားတာကြားပါပြီဗျာ။ကျုပ်မှလည်းကိစ္စတွေများနေတာနဲ့အခုမှပဲရောက်လာရတော့တယ်။လုံဤချီကသူ့ရဲ့စကားဆုံးတာနဲ့သူ့ရဲ့တပည့်တွေကိုချက်ချင်းပင်တန်တတာတလုံးတဲ့ဖို့အတွက်အချက်ပြလိုက်တယ်။မကြပါဘူး။ကျွားဝူရဲ့ရှေ့ကိုတဲဆောင်သွားကြပြီးတော့တတာဖုံးကိုဖွင့်လိုက်တယ်။တတာထဲမှာဆိုရင်ပလဲလုံးကလေးတွေအပြည့်ရှိနေတာကိုတွေ့မြင်လိုက်ကြရတယ်။အဲ့ဒါတွေကိုမြင်တော့ကြွားဦးရဲ့အံ့ဩသွားတယ်။မိတ်ဆွေအတွက်ကျုပ်ရဲ့လက်ဆောင်ပါဗျာ။တံပိုးနေတဲ့များတွေဘလို့မှသဘောမထားပါနဲ့။မိတ်ဆွေဖြစ်လက်ခံစေချင်ပါတယ်။ဟာအာနာစီယာကောင်းလိုက်တာဗျာ။ကျုပ်အတွက်မလိုပါဘူး။ငင်းဖို့တော့စိတ်မကူးနဲ့နော်။ကျုပ်ကလက်ခံမှာကြည်နဲ့မှာဗျာ။ကောင်းပါပြီဗျာ။မိတ်ဆွေကြီးရဲ့လက်ဆောင်ကိုကျုပ်လက်ခံရတယ်လို့ကျုပ်ပေးတဲ့လက်ဆောင်ကိုလည်းမိတ်ဆွေကြီးလက်ခံရပါလိမ့်မယ်။
ခင်ဗျားကလက်ဆောင်ပေးချင်နေဆိုရင်နောက်မှာပေးပါဗျာ။အခုလောလောဆယ်တော့ကျုပ်ကိုအရက်တစ်ခွက်လောက်တိုက်ပါအောင်ဗျ။ကျုပ်တို့ခီးပန်းလာကြလို့မောနေပြီဗျ။အိုးဟုတ်သားပဲ။စကားနောက်မှာပြောလိုက်ရတာပဲ။အရင်စားကြပါအောင်ဗျာ။အားလုံးအစင်သိမ့်ပြင်ဆင်ထားပါရယ်။ကျွားဦးရဲ့ကိုယ်တိုင်လုံအီချီအတွက်အရက်တစ်ခွက်ကိုငှဲ့ပေးလိုက်တယ်။လုံအီချီရဲ့လူရည်ရာဆိုရင်လေစားတောက်ဖွေရာတွေကိုယူပြီးစားတောက်ကြတဲ့ကတော့အားရစရာကောင်းလာပြီတဲ့။ခင်ဗျားတို့ရဲ့စဖို့မှုကိုကျုပ်ရဲ့ကြားခံတမ်းမှာတလားလောက်ခေါ်ထားမှထင်နေကျုပ်ကငှားနိုင်မလားဗျာကျွားဦးရဲ့တဲ့ခင်းကျွေးမွေးရဲ့အစားအသောက်တွေအားဆိုရင်လွန်စွာမှပင်အရာသာထူးကဲလာတယ်လို့ချီးကျူးလိုက်ခြင်းလေးဖြစ်တယ်မိတ်ဆွေကြီးကတိတ်ကိုဂရင်းတွေ့တယ်ဆိုရင်လည်းကျုပ်ရဲ့စဖို့မှုကိုထက်လိုက်ပါမယ်ဗျာဟာနေပါစေနေပါစေတော်ကြမိတ်ဆွေကိုချက်ပြုတ်ကျွေးမွေးမဲ့လူမရှိဘဲဖြစ်နေပါအောင်မယ်ရပါတယ်ဗျာဒါထက်မြေလက်ပိုင်းမှာမိတ်ဆွေရဲ့စီးပွားရေးလုပ်ငန်းတွေအတော်များတယ်လို့သိရတယ်ဒါအမှန်ပဲလားဗျမှန်ပါတယ်ဗျဒါဆိုကျောက်အကြံကိုစွန့်လွတ်လိုက်မှထင်တယ်ဗျဘာဖြစ်လို့လဲမိတ်ဆွေကြီးကဘာများကြံစီထားလို့လဲဩကြားခံတဲ့အနေနဲ့မြေလက်ပိုင်းကိုအဆက်အသွယ်မပြတ်ရအောင်ဌာနကွဲလေးတစ်ခုလာဖွင့်ထားမှလို့ပါဌာနကွဲရက်တည်မှုအတွက်စီးပွားရေးလုပ်ငန်းလေးပါလေလုပ်ရအောင်မယ်မဟုတ်လားဟာဒီကိစ္စအတွက်ဘာမှမပူဆမ်းပါနဲ့လာသာလာစမ်းမှာအဆက်ဆအရာရာကြောက်ကူညီပါမယ်မြေလက်ပိုင်းမှာမိတ်ဆွေရဲ့ဌာနခွဲတစ်ခုရှိနေတော့ပိုကောင်းတာပေါ့ဗျာလာဖွင့်စမ်းပါအဲဒီလိုပြောလိုက်တော့လုံအီချီပြုံးလိုက်တယ်ကြားခံတဲ့ရဲ့ဌာနခွဲတွေရာဆိုရင်နေမြေဒေတာအတော်များများမှာဖွင့်လက်ထားနိုင်ခဲ့ပြီလေဖြစ်တယ်အဲဒီဌာနခွဲတွေရာဆိုရင်ကြားခံတဲ့ရဲ့ဩစာအချိန်အဝါပြန့်နှံ့သွားအောင်ဆောင်ရွက်ကြမှာလေဖြစ်တယ်နောက်ပိုင်းမှာဆိုရင်တိုင်းလောကတစ်ခုလုံးကိုကြားခံတဲ့ရဲ့ဩစာလွှမ်းမိုးသွားပြီလိမ့်မယ်မိတ်ဆွေကိုအားနာလိုက်တာဗျာဟာဘာမှအားနာစရာမလိုပါဘူးဗျာဒါကြောက်ကူညီနိုင်တဲ့ကိစ္စပါကြောက်ကူညီပါမယ်ဒီလိုဆိုရင်တော့မိတ်ဆွေပေးတဲ့လက်ဆောင်လိုသဘောထားလိုက်ပါမယ်ညင်းမို့တော့မကြိုးစားပါနဲ့ဗျာကြောက်ဘက်ကအခွင့်အရေးရှိရလုံးရင်မကောင်းပါဘူးညီလက်ပိုင်းမှာလာဖွင့်မဲ့ကြားခံတဲ့ရဲ့ဌာနခွဲအတွက်အဆဆအရာရာကြောက်တာဝန်ယူပါတယ်ဗျာတကယ်လို့သူတစ်ပါးစော်ကားမော်ကလှုပ်လာမယ်ဆိုရင်လဲကြောက်ကိုယ်တိုင်ဆုံးမနှိမ်နှင်းမယ်လို့ကတိပေးပါတယ်ဂျေဆုတင်လိုက်တာဗျာသူတို့နှစ်ယောက်ဟာဆိုရင်တယောက်ကိုတယောက်ခင်မင်ရင်းနှီးစွာပြောကြပြီးတကယ်မိတ်ဆွေရင်းချအဖြစ်သတ်မှတ်လိုက်လေတော့တယ်နေကြီးဖြာကြနေတယ်ကျေဖြူစားတောက်ဆိုင်ရာဆိုရင်မနဲ့မိုးစင်စင်လင်းတာနဲ့ဖွင့်လင်းလိုက်ပြီးဖြစ်လို့မကြမီအချိန်တွဲမှာပဲလူစီကားသွားတတ်တယ်မနဲ့ပိုင်းကျေဖြူစားတောက်ဆိုင်ရာဆိုရင်အဓိကရောင်းချတဲ့အစားအစာတွေကတော့စွပြုတ်နဲ့နံပြားဖြစ်လေတော့တယ်အရသာရှိပြီးတော့ဈေးချူချူနဲ့မနဲ့ခင်းအစားအစာဖြစ်လူအများခုံမဲစားတောက်တတ်ကြတယ်အဲ့ဒီဆိုင်ထဲမှာဆိုရင်လူရွယ်တယောက်ထိုင်နေတယ်သူရဲ့အဝတ်စားတွေအရဆိုရင်တွန့်ကျင်နေတယ်။စပင်းတွေကလည်းရှုပ်ပွနေပြီးတော့ပေါင်ပေါ်မှာလည်းအပြာရောင်အဝတ်စားနဲ့ထုတ်ပိုးထားတဲ့ရှည်ရှည်မျောမျောထုတ်တစ်ခုကကန့်လန့်ပြတ်တင်ထားတယ်။သူ့ရဲ့မျက်နှာမှာဆိုရင်စိတ်ပြက်တဲ့အရေးရောင်တွေအထင်းသာပေါ်လွင်နေတယ်။အဲ့ဒီလူရဲ့ကတော့ထီကုန်းဖြစ်လေတော့တယ်။ထီကုန်းဟာဆိုရင်ဆွပြုတ်ထဲကိုနံပြားတွေဖဲ့ပြီးတော့ဇိုးနှိပ်ခတ်ပြီးတော့စားနေတယ်။သူအားဆိုရင်မျောလင်းချက်ကင်းမဲ့သွားသူတယောက်ရဲ့အမှုရာမျိုးဖြစ်နေတယ်။ထီကုံစားတောက်နေစဉ်အတွင်းမှာပဲရုတ်တရက်ဆူဆူညံ့ညံ့အတန်တွေထွက်ပေါ်လာတယ်။လူ၃ယောက်အားဆိုရင်ထီကုံနဲ့မလန်းမကန်းမှရှိတဲ့လွတ်နေရဲ့စပွဲတစ်လုံးမှဝင်ထိုင်လိုက်ကြတယ်။ပွဲကြီးပွဲကောင်းမဲ့ဒီလိုပွဲမျိုးကြည့်ရခဲ့တယ်ကွာ။ဟုတ်တယ်။တိုင်းလောကမှာကြော်ကြားတဲ့တိုင်းသမားတော်တော်များများပါဝင်ရှင်ပြိုင်ကြမှာကွာ။နေချောင်းကတိုင်းသမားတွေလည်းလာမယ်လို့ပြောကြတယ်ကွာ။လူရံမျိုးကတိုင်းပြိုင်ပွဲကိုတိုင်းလောကမဟာမိတ်ဖွဲ့ကဦးစီးပြီးတော့ကျင်းပမှာကွာတိုင်းပညာတိုးတက်ရေးနဲ့အများကျိုးဆောင်ရွက်မဲ့အဖြူရောင်တိုင်းသမားတွေပေါ်ထွက်လာရေးအတွက်ရည်ရွယ်ပြီးလုပ်ကြတာပဲတိုင်းလောကမဟာမိတ်ဖွဲ့ကဦးစီးဆောင်ရွက်လို့လည်းစီတာပေါ့ကွာတိုင်းပြိုင်ပွဲကတော့ကြီးလို့ကောင်းပါကွာလူတွေကတော့တိုင်းသမား၃ယောက်ကိုထင်ကြီးပြီးနေကြတယ်ကွာပြောဆက်မအောင်ဘသူတွေလဲရွှေကျိုးဖြူတိုင်းသမားရဲ့မျက်နှာဖုံးရဲ့တန်လက်သေးရဲ့၃ယောက်ကသူတို့ပဲဘူးဆွဲလိုက်မယ်လို့ပြောနေကြတယ်သူတို့ကလည်းတိုင်းလောကမှာတဟုံးတို့ကြော်ကြားလာကြတာပဲကွာငါတော့မျက်နှာဖုံးပိုင်ရှင်ကိုပို့ပြီးတော့စိတ်ဝင်စားတယ်ကွာ။ဘာဖြစ်လို့လဲ။ဘာဖြစ်ရမှာလဲကွာ။မျက်နှာဖုံးရှင်ကဘသူပဲဝါဆိုတာဘသူမှမသိကြဘူး။တချို့ကယောက်ျားလို့ပြောတယ်။တချို့ကလည်းမိန်းမလို့ပြောနေကြတယ်။တိုင်းလောကမှာခြေချပေးကြတဲ့အခုထိတစ်ချိန်တစ်ခါမှမရှုံးသေးဘူးလို့ပြောကြတာပဲမဟုတ်လား။ဒါဖြစ်ရင်တိုင်းပြိုင်ပွဲမှာမျက်နှာဖုံးရှင်ပဲပထမရမယ်လို့ထင်နေပေါ့။သူရဖို့များတာပဲ။အခုလိုအချိန်မှာတို့လူတယောက်ကိုတတိယလိုက်တာကွာ။မင်းဘသူ့ကိုတတိယရတာလဲပြောစမ်းမအောင်ဒါသမားကျင်းလီလီကွာသူသာရှိရင်ပထမကသူ့အတွက်ပဲ
အဲ့လိုပြောပြီးတော့သူတို့ရဲ့စကားဝိုင်းကငြိမ်ချသွားတယ်။ထီခုံလည်းဆက်ပြီးတော့နားမထောင်တော့ပဲထိုင်ရမှထိုင်ရလိုက်တယ်။လူတိုင်းလူတိုင်းဟာဆိုရင်ကျင်းလီကိုတတိယနေချသေးတယ်မဟုတ်လား။ဘယ်နေရာမှမဆိုကျင်းလီကိုအထင်ကြီးကြတယ်။ထီခုံကဆိုင်လူလင်တယောက်ကိုခေါ်ပြီးတော့စားတောက်ခကြားသိမ့်ငွေတွေကိုပေးချေလိုက်တယ်။သူထွက်သွားဖို့အတွက်ဟန်ပြင်လိုက်စံမှာတော့ဒါသမားကျင်းလီဟာမြေလက်ပိုင်းကလူရက်မှုတွေမှာကျူးလွန်ခဲ့တယ်ဆိုတာငါတော့မယုံဘူးကွာ။ तू ဟာဒီလိုလုံးမဲ့လူစားမျိုးလည်းမဟုတ်ဘူး။ဒါတော့ဖြစ်နိုင်တယ်။ဒါသမားကျင်းလီဟာရွှေငွေမတ်တက်လူမဟုတ်ဘူး။ तू တပားကိုကူညီဖို့အမြဲကြိုးစားနေတာ။ဓမ္မတယောက်ဖြစ်တယ်လို့ပြောတော့အတော့ကိုအံ့ဩသွားရတယ်ကွာ။ဟေးဟေးဒါတွေပြောမနေနဲ့တော့ကြားခန့်တက်ကလူတွေကြားတော့ရင်မကောင်းဘူး။ကြားခန့်တက်ဆိုတဲ့အမည်ပါလာတဲ့အတွက်စကားတန်တွေတိတ်ဆိတ်သွားတယ်။ထီခုံလည်းစိုင်ပင်ကိုထွက်ခဲ့လိုက်တယ်။ကျင်းလီနဲ့ပတ်သက်ပြီးနေရတကမှာဒီလိုစကားတန်တွေကြီးပဲကြားနေရတယ်။ကျင်းလီကိုပဲလိုက်ရှာရရင်ကောင်းမလား။ဒါမှမဟုတ်ကြားခန့်တက်ကိုသွားရမလား။တိုင်းပြိုင်ပွဲကိုပဲသွားကြည့်ရမလား။ထီခုံဟိုတွေးတီတွေနဲ့ရုတ်တရက်ဘယ်နေရာကိုသွားရမယ်ဆိုတာကိုဝေခွဲမရဖြစ်နေတယ်။နောက်ဆုံးမှာတော့သူဟာမြင်းကိုမောင်းနေပြီးသူ့ရဲ့မြင်းဦးတီရအရဲ့လူရံမြို့ကိုရောက်ရှိလာခဲ့ပြီလေဖြစ်တယ်။လူရံမြို့ဟာဆိုရင်လွန်စွာမှစီကားတိုင်မြိုင်လာတဲ့မြို့ကြီးတစ်မြို့ဖြစ်တယ်။တိုင်းလောကသားတွေဝင်ထွက်သွားလာမှုအများဆုံးရှိတဲ့မြို့လေဖြစ်တယ်။တိုင်းလောကမှာဆိုရင်ထင်ရှားတဲ့တိုင်းသမားတော်တော်များများဆိုရင်လူရံမြို့မှာမိတဲနေထိုင်ကြတယ်။အခုဆိုရင်လူရံမြို့မှာဆိုရင်တိုင်းပြိုင်ပွဲကျင်းပဖို့အတွက်စီစဉ်ထားလိမ့်ပြီ။ဒါကြောင့်လဲအနေနဲ့အရရမှာတိုင်းလောကသားတွေရောက်ရှိလာကြပြီးလူရံမြို့ဟာဆိုရင်၁၀နှစ်အတွင်းအစီကားဆုံးအတိုင်းမြိုက်ဆုံးဖြစ်နေတယ်လို့ဆိုနိုင်ပြီးတော့တယ်။တိုင်းပြိုင်ပွဲရဆိုရင်မြို့ပြင်မှာရှိတဲ့မြေကွက်လက်မှာကျင်းပမှာလေးဖြစ်တယ်။ပြိုင်ပွဲမှာပါဝင်ရှင်ပြိုင်ဖို့အတွက်တိုင်းလောကသားတွေရဆိုရင်ကြိုတင်စည်းရင်ပေးသွင်းကြရတယ်။ပြိုင်ပွဲစီစဉ်သူတွေရဆိုရင်ပြိုင်ပွဲကို9ရက်တိတိကျင်းပကြမှာလေးဖြစ်တယ်။တိုင်းပြိုင်ပွဲမှာပထမရရှိသူဟာဆိုရင်လူရံမြို့တော်ချီမြင့်မဲ့ရွှေသားစုကိုရရှိမှာလေးဖြစ်တယ်။ဓာတ်တက်လက်လုံးရွှေဖြည့်ပြုလုပ်ထားခြင်းလေးဖြစ်တယ်။တိုင်းပြိုင်ပွဲစတင်ကျင်းပသည့်နေ့ကစပြီးတိုင်းလောကသားတွေအားဆိုရင်အားတက်သရောပါဝင်ရှင်ပြိုင်ကြတယ်။မကြမီရှင်ပြိုင်ခဲ့တဲ့ရက်တွေအတွင်းမှာဆိုရင်ပြိုင်ပွဲမှာဆုရနိုင်သူတွေကိုလည်းခံမှန်းမိလာကြတယ်။ပြိုင်ပွဲရဲ့ရလက်တွေဟာအများကြိုတင်ခံမှန်းထားတဲ့အတိုင်းရွှေချိုးကြမျက်နှာဖုံးနဲ့တန်လက်သေးတို့ထိတ်ဆုံးမှဦးဆောင်နေကြတယ်။ပထမဆုကိုသူတို့၃ယောက်အနက်တယောက်ယောက်ဆုခူးသွားမယ်ဆိုတာအားလုံးကနားလည်ထားကြပြီးတော့တယ်။ဒီကနေ့ဟာဆိုရင်တိုင်းပြိုင်ပွဲကျင်းပတဲ့လေးရဲမြောင်းနေလေဖြစ်တယ်။ထီခုံးအားဆိုရင်ပြိုင်ပွဲကိုကောင်းစွာလမ်းမြင်ရတဲ့နေရာကနေရက်ပြီးကြည့်နေတယ်။သူတို့အားဆိုရင်သူတပြန်ကိုတပြန်အတန်ကြာအောင်တိုက်ခိုက်ပြီးတဲ့နောက်မှာတော့တယောက်ဟာဆိုရင်စင်မြင့်အောက်ကိုပြုတ်ကျပြီးရှုံးနေသွားခဲ့ရတယ်။ပရိသတ်တွေရဲ့လက်ခုပ်ဩဘာသံတွေကလည်းထွက်ပေါ်လာတယ်။ထီခုံးကလည်းပြိုင်ပွဲကိုကြည့်ပြီးတော့ကြာလေကြာလေစိတ်ပြတ်စရာကောင်းလာလေလို့ထင်မှတ်လိုက်တယ်။ငါပြိုင်ပွဲကိုလာကြည့်တာတမင်တက်တဲ့အချိန်ဖြုံးတယ်လို့ဖြစ်နေပြီ။တိုင်းပြိုင်ပွဲကိုကြောခိုင်းသွားဖို့အတွက်ဆုံးဖြတ်လိုက်ခြင်းလေးဖြစ်တယ်။တိုင်းပြိုင်ပွဲနဲ့ဝေးရာကိုထွက်လာရင်လူရှင်းတဲ့နေရာတစ်ခုအရောက်တစ်ပင်တစ်ပင်အောက်မှနေပြီးတော့တိုင်းပြိုင်ပွဲရှိရာကိုငေးကြည့်နေတဲ့မိန်းကလေးတယောက်ကိုတွေ့မြင်လိုက်ရတယ်။အဲ့ဒီမိန်းကလေးဟာဆိုရင်အစိမ်းရောင်ဝတ်ဆင်ထားပြီးတော့ချောမောလှပသူကလေးလေးဖြစ်တယ်။မိန်းကလေးကိုမြင်တော့ထီခုံခြေလန်းတုန်ကနေရက်သွားတယ်။မျက်မှောင်ကုပ်ပြီးမိန်းကလေးကိုကြည့်လိုက်တယ်။မိန်းကလေးကတော့ပြိုင်ပွဲစီကိုသာငေးမောကြည့်နေတယ်။မိန်းကလေးကိုအတန်ကြာအောင်ငေးကြည့်နေမိပြီးထီခုံလည်းပြန်လေထွက်ခွာလာခဲ့တယ်။အတန်ကြာမှာတော့"ကဲချမအောင်ရှင်"အနောက်ဖက်စီမှာအော်တန်ထွက်ပေါ်လာတာကိုကြားလိုက်ရတယ်။ထီခုံရဲ့ရင်ထိတ်လန့်သွားတယ်။"ကဲချမအောင်ရှင်""ကဲချမအောင်"ထီခုံလှည့်ကြည့်လိုက်တဲ့အခါမှာတော့အစိမ်းရောင်ဝတ်ဆင်ထားတဲ့မိန်းကလေးနောက်မှာလူ၅ယောက်ထက်ကျက်မကွာလိုက်နေကြတာကိုတွေ့လိုက်ရတယ်။အကူကြီးကဲပါအောင်ရှင်ကျမတို့မိန်းကလေးရဆိုရင်ထီခုံးစီကိုအပြေးလွှားရောက်ရှိလာပြီးထီခုံးရဲ့နောက်ကျောမှာဝင်ပြီးပုန်းခွေလိုက်တယ်။ဘလို့ဖြစ်လာတာလဲ။သူတို့ကျမတို့လိုက်ဖမ်းနေကြတယ်။သူတို့ကဘသူတွေလဲ။ကျမမသိပါဘူးရှင်။မင်းတို့ဘသူတွေလဲ။ဘာကြောင့်သူများကိုဒုက္ခပေးချင်ရတာလဲ။အဲ့ဒီလူ၅ယောက်ဟာဆိုရင်အ내ရအဝိစားတွေကိုဝတ်ဆင်ထားကြတယ်။သူတို့ရဲ့ရှင်ဘက်ရှိမှာဆိုရင်ခေါင်းအုပ်တော်မဲ့ကြားတကောင်ရဲ့ရုပ်ပုံကိုရေးထိုးထားကြတယ်။အဲ့ဒီကြားရုပ်ကိုတွေ့တာနဲ့ကြားခန့်တမလူတွေဖြစ်ကြောင်းသိလိုက်ပြီးတော့တယ်။မိတ်ဆွေဒီကိစ္စကခင်ဗျားနဲ့ဘာမှမဆိုင်ပါဘူး။အေးစစ်စစ်ထွက်သွားရင်ကောင်းမယ်။ကျုပ်နဲ့မဆိုင်ဘူးဟုတ်လား။
Trapian, come yaro nego, paluta sanale, pio samao. Jama to room, a tibu, jama, a den like penny taraba. Quema, pacific tassa, Naruna go ni like kayame. Come yaro easy see pian doza marobia. Bagua, me easy see tratwa and gome tene, jama mahoi, me ma doca yaw dolime. Hola, say when sasiabe. Joga the tailo, doca net, nebalo ni de lusura, come yaro mamma tita di becubia. Javarigua, diga o shimpia yaw. จ้าขันจะมาลูดียากะเอลูอเมนไปไล่ดอจันลูริกาเลกองเนยทับขันไล่จาเรงตูรู้อ่ะส่วนเช็ดเช็ดเป็นท้ากูสีสวยเท่าไล่จับปีดอที่คงกูได้ไข่ผู้เพียงสันไล่เดงเนี่ยมาบ้ามันจังเนี่ยตูรู้อากูส่งมาไล่ไหมที่คงอ่ะส่วนและเทมาอัดทุกเลโก้อปอกูเปลี่ยนไล่เดงอพยายามไปสั่นลีเดก้าด้านนั่นแหละทับบอลอะไรที่คงก้าด้านนั่นแหละกูจันเลยสวาแพนอยู่บี จากการจะมาลุยกูเปลี่ยนเลยได้ใครหลายหลีดเองแต่ยังเป็นเวเนมันนี่มาวิมาลุยมาตีเนี่ยเชื่อใจได้เพื่อจะคุยเพื่อบอกหลายหลีดเองจะยังดูยาส่วนหุ่นและตัวปีโรไม่ใช่มันน้องมาเบสูชาเรอเฮตันเรสตัดทับบอลอะไรเองจากการจะมาลุงอะไรยังส่วนพยูพยานเนี่ยน้องสาวตัวจ่าเองตัวอาส่วนและมังดูมาโยเชื่อแบบดูมาโยประคองดูมาโยแต่ยังติดยาสีตัวจ่าเลยเอง เมนูทอดตัวจ้ามาละทำมาหมดตีเช่นจ้าละทีคงอยากจะกูจ้าเลยดอกจ้าแข่งจะมาลุยฮะมีหน้าเปียตัวจ้าเลยทีคงอาสุยเอพี่ว่าทำมาหมดเพ่แต่แกเล่าเมนูเพี้ยเจ้าน่าเลยไล่เลยจ้าเจ้าป้ามาเสร็จเปียรอเบ่น้ากูจะวิวิสตัวจ้าเลยแค่แรงแรงกูเช่าตีใจทับปีตัวจ้าลีรอเลยไม่กี่เลยอะคือมาใส่แต่ตายาเช่าตัวบงชาเลยตัวยังมีหน้าเกลี้ยงเสียงอะไร จีสุจะไหนจ้าอากูเองจริงๆพี่ไปรู้จีสุสยามแม่นามติรอบ้าบุยามาเนี่ยไม่กล้าจริงๆล่ะเขาไปเลยเชนเก๋อากูสวยยามาเอาหน้าเชนมาดูดิมาชีรอบุตัวจริงอากูลุลุลละตัวลุยยาบีเฮ้ยยามามาตัวเย็บบุเฮ้ยไปรู้เลยตุรู้ยามาเจ้าเด๋เจ้าเสียมาลุรอบ้าบุยามาเอ๋ตุรู้ทรัพย์ตัวบีมเขาล่ะอากูเปล่าบ้านยามายามาเอาไล่ปุ๊บไปบ้านไหน เอ้ยลูกเปล่าไรดอที่เขาเงาเลยลูกเดียวกูกูยิ้มมาอ่ะสองแต่กูยิ้มยาร้องมาเพื่อจะจุ่มมีไรเด้งก็ไม่รีเปล่าไรปุ๊บไปยามเลยเปล่าวะมิวต่างไปกันยังไม่เอ็นชีวาเลยเชนเก๋เฮาบีถ้าสุเลตัวสุจีสุจะไหนจะกูเองตัวนี้ยังอ่ะส่วนประคองเจนเชนบีลูกยามมิวไปกูเช่าลากเกจารีรอเองสกัดเปล่าเปล่าเนี่ยเช่าลากเกจาร์ จริงๆเนี่ยที่เขาดูอาสุยลูกยามอยู่ต่างไปกูยังไม่มาตียาวชีลาเกจารีที่เขาอาสุยจริงๆเอ็งลามาอาโยเชมูเนมิยาตัวมาที่เอาเทต่างไปเวงี้จีนีบังกูเปลี่ยนเลยที่ยาลีรอเองยามาต่างไปเวงูลาจีลาลาเปลี่ยนเวงูจีจันรวมเข้าป่าวยามากูมีอาโยลีมลาสุบิโอชาจีมีลาบ้าอ๋อยามากูว่าต่างมาที่เอาเพล่าเข้าป่าเลยเชน อากูว่าแต่งเป็นยังกูอ่ะเป็นเด็กเกาหลีล่ะสิบูปีเดียวมาหรอแต่งแล้วก็มาเป็นเจ้าเล่นนี่รอเลยยามารู้สิกูจะขาดลีมาเช่าแล้วล่ะอากูสู้เช่ามาแล้วอ่ะโทรจานี่บีจ้าจ้าอากูมีเช่าแล้วมาลาสุบีรอยามาตัวจีมีแล้วบ้าจอลีกูตัดดียามาเอาไปลูกปั๊มเลยจอลีกูสู้แล้วไปดูเลยยามาเอ็ดรอบ้าที่ล็อกกาจีมายามารู้มองยามาเอ็ดจอลีกูเย่ส่วนมิวตาเจนสูรุที่ต้องอยากเวชีวารอเลยเชนยามาเอ็ดกูก้า ที่เขาอยากจะกำมือเสมอจริงๆอ่ะหูสีก็เองอ่ะยามารู้เองไหมจอลีกูเอ็งเชื่อมาแต่งงานเสร็จจบกันชีเลยมิวต์มีจีเดียวเชียบีรอหูจีตีจีจีนี่ละกูจุลัยยาเลยจริงๆอ่ะเอลูเขาบีรอพี่ตัวเลยมิวต์มีจีกาเลยจริงๆกูจุลัยวันต่างอายาพี่ตัวเลยจริงๆเองไปรีเมียเช่าตัวนี่ตะเลกูจอจอพี่จุมาจีโอเช่ามาจุลุใส่บุลัยยาละ เจ้าก้าวหนีเดินไม่กี่เดียวก็เกิดเจ็บปีเอ็งได้ยาวไล่หลังผู้สามปีเก็บไปเลยพี่เด้งตัวจวดดาวเงินเจ็บปีและทวดตัวบุชิแล้วเปลี่ยนสไลด์เสมาโรเฮ้อากูไปตัวไม่รู้เลยยามาเอ็งยาวหรอไล่ผู้ไปปีปีเมื่อกี้อากูตัวพี่อาศิโรอากูที่รู้ทวดตัวหรือพี่ยามเลยอากูเอ็งแข็งพิสูพี่อาศิโอเช่ตัวเล็กกูอะไรอากูสกัดพี่อาศิโรเลย มิวต์ไม่เจ้าสุยเองเนี่ยก็เชื่อเหมือนตัวเลยไอ้นามารอที่เขาจะเนียทางเก็บไปซาต้าพยายามเปลี่ยนเส้นไปเลยรอเองมิวจีสุจะมาเลยกูไม่ได้มาเก่งจริงๆทุกข์ยากมาตีจ้าเลยใครสามชีบาบุจะรอไม่ได้ยาระมีจะรอและไปจีมันนี่เดี๋ยวเว้นไปแล้วกูยี่ยาระบ้าที่นี่ยามารอ
mấy nè chân chân nhà cô gái trót trót chú nhìn ra bé, ấy lộ biểu lại đó thì không nhận nhận hàng ăn ăn này đấy, chân chân nhà cô sốt tu cô bù bì rồi xây quần xà lá đấy, chân chân gái đấy, à cô ta suy đi lưu yếu mà đấy, nhà máu so gái cha mà không phù, nhà máy cô gái bắt đầu nhà lên hình, tay nó cả mà chân lên này đấy số rồi, à cô tìm nhà phiền này mà lau ba, cha rồi mà phiền này mu, à cô gái à bao tiền tay cô này ra, ta cháu tôi ở lưu trú lưu sản lưu đang biểu này cha ra bé.查比妹，阿姑爷那每个爹都念嘞，查不见查不查嘛吧，查他妈真理说了嘞。爸，那么你那是个查来亚的转，天空也不是好那撇断里了嘞。都话说耶，查他妈真理呢，原生追不转，苗人长大去嘞。阿姑罗，真理个么追亚呗，真理爷你妈呢，那苗人呗追上来亚里嘞。阿姑对你留来，没对吧不？你妈也姑啊，留搞嘛些。ตุ้มยาวเลยสวยๆในตะลุ่มห้องป่าบูตัวจะเมนแต่แต่ทางเจ้าสิงแข็งยาบีรอดูข้าเจ้าขี้ราบาที่คงอาศัยเจนลี่เจ้าในกูเปลี่ยนเลยเส้นสามมิลลิโดเลยเจนลี่กูไล่แรงชาพูเองจากแข็งจะไปเชิญลงอีชิกาเจนลี่ไม่ต้องมาหมู่ริกูพอทบยาเมสุบีแต่ถ้ามาริกูขอสั่งตัวเลยตัดเองกูจากกี่ยาเลยถ้าจะเช็ดเช่นไล่ตัวต่อเลยที่คงอัดจอไม่มีรอบูตู้ยาวตัวรอลงอีชีเน่แตงตมารีอาเยอะกูเป็นเปียงเลยยาวชีลาจาบีเล็บเฉดเองจินลี่เน่ลงอีชีรู้เช่นเปียงเว่ยมาเลยพี่ส่งตัวจาบีเล็บเฉดเองจินลี่อาสุยลงอีชีกูเชื่อในตัวบีเป็ดตัวขามาแตงโลกามาชิมชาโรบุลุกที่บีบีทว่าขวาตัวจางตีเลยยาเองอากูจินลี่อาลูกกางที่ยาวสุราชงมาเช่จากแขนจะไปเชียงตู้เย่ตาตีส่งตัวเกียร์ร้านเน่ปัตเต้บีรออากูอปอมาอันยูท่านี่เลยสุราลูกได้ตีจ่าเลยตัวข้าเป็นกูท่องเจ้าเสียงเบียวเท่ากับปีไล่ตาบ้าจ้าแข่งจะไปเชิญลงอีชีเน่เจนลี่รู้ฮะมหายันดูจีรุ่ยพิจารณาจังกูจ้าบูทากเกบีเล่พิเดงตัวต่อเลยเป้จังเชียนตัวบัวยาวยาตีกูรอมาตีเกบูท่าจังตีลู่ใส่ตัวพิบอลากเกเรเจนเจนกูจีบีรอเนี่ยมาตัวรู้ว่าป้าจังยันดูจีรุ่ยพิเคียร์อะไรเปรียบยังไงมล่ะกูว่าใส่เวนซาลูลาเองเฮ้ยเจนลี่เน่ลงอีชีดูจังตีทายายเจนลี่อ่ะบอกลงอีชีก้าอ่ะเก้าแจงเกล้าเข้ามาเอาตีไหนเนี่ยแต่เกลูลงอีชีก้าอ่ะเก้าแจงเกล้าส่วนเนาะอ่ะพี่แมงกูพอเท่ายาเลยไหมถามว่าเจนลี่อ่ะคงได้ข่าวกูเสียดีไหนไหมเจนลี่อ่ะรู้สู้จะมีมาเข้าผู้ท้องเจ้าเส้นแข็งยาเลยสุรากูรู้ที่เช่นจะพอเท่าไหนเลยไหมไอ้เรื่องจะข่าวกูจ่ายรอเจนเจนอาจจะตัวลีรอเลยอ่ะกูจะเก็บเยอะหรอเนาะจะเก็บบ่วันตาไหลตาเชนအကိုကျင်းလီနဲ့ကြားခံတဲ့ပိုင်ရှင်တို့ဘယ်လိုထိတိုက်တွေးခဲ့ရလဲဆိုတာညီမပြောပြပါမယ်။သူမဆိုရင်စိတ်ဝင်စားဖွယ်ရအတိတ်မှဖြစ်ရတွေကိုရှင်းလင်းပြောပြလိုက်လို့တယ်။ပရိသတ်များရှင်တိုင်းဆောင်လေးများဖတ်ကြမယ့် channel ကနေအခုဆိုရင်ဓာတ်သုံးခွက်ဆိုတဲ့တိုင်းဝိတုစာအုပ်ထဲကမှအပိုင်းလေးကိုတင်ဆက်ပေးသွားခဲ့တာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့လေပရိသတ်တွေအနေနဲ့ကျမတို့ရဲ့ channel ကနေထောက်လွှင့်ပေးမယ်။စိတ်ဝင်စားဖွယ်ရဆက်လန်းလေးရဲ့အပိုင်းငါတင်ဆက်မှုကိုလည်းနားတော်တာဆက်ပေးပါအောင်ရှင်။ဒီနေ့ရဲ့တင်ဆက်မှုတွေကိုကျေးဇူးအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးထူးတင်ရှိပါရစေ။ကောင်းသောနေ့ရက်လေးတွေကိုအစဉ်ထာဝရပိုင်ဆိုင်နိုင်ကြပါစေ။